ဟုတ်တယ်အဲ့ဒီဟာလည်းလေဖြစ်ချင်တော့လာတိုင်းတော့ကတော့ဒီရကလေးရဲ့အသေးချာကိုအဲ့လိုသေးချာချာကိုကွက်တီခနာကိုအကုန်တပုံစံနဲ့ဘယ်လိုလက်ကောက်ဝိကဆာခြေသလုံးတွေကိုအကုန်အကုန်လေပင်ပေါက်ကဆာအကုန်တိုင်းသွားတာပဲဒါပေမဲ့ချုပ်တဲ့အခါမှာလည်းနားလည်မှုလွဲသွားတယ်တဲ့နည်းနည်းလေးလွဲချုံမှုလေးဖြစ်သွားတဲ့ခါကျတော့အဓိကကွာကြတာပါကျန်တဲ့ခါတွေကပြဿနာကြီးတယ်သူကအယုတ်ကြီးမှတိုင်းချုပ်လိုက်တော့ခနာကိုကိုတန်းကမမှန်တော့ဘူးလေကွာတွေကြာသွားတော့အဲ့ကွာကြီးကအဝစားကြီးကတစ်ဆက်သေးကြီးဖြစ်နေတော့အပေါ်ဆွဲတိမ်ဝေးလို့မရအောင်အဲ့လိုတိုင်ပတ်တာပေါ့ဟောကျွန်တော်တို့ကဝင်ရောက်ဆက်ပတ်ပိုင်မရှိဘူးလူတိုင်းမှာဗျာဟိုလောကကြီးမှာဖြုံမဲဆိုတာရှိတယ်အကောင်းဆုံးဆိုတာရှိနေပါလေနော်ကိုယ့်ရဲ့ဖန်တီးမှုကိုလူတိုင်းကြိုက်နေရမယ်လို့အတားထားလို့မရအောင်ကျွန်တော်တို့ဖန်တီးတဲ့အလုပ်ကိုကြိုက်တဲ့လူရှိသလိုလိုအပ်ချက်ကိုဝေဖန်ပေးတဲ့လူလည်းရှိမှာပဲအဲ့တော့ဒါကိုကျွန်တော်တို့ကကောင်းတာဖြစ်ဆိုးတာဖြစ်လက်ခံရမယ်ပရိသတ်တွေဘလို့ပဲဝေဖန်လို့ပဲကျွန်တော်ကကြိုက်တယ်ကြိုက်တယ်ဆိုတာလေကိုဝိချင်တဲ့ဝိစုံလေးဝေလဲရတယ်ကိုလုံးချင်တဲ့အရာလေးဖန်ပြီးပေးလဲရဖန်ပြီးလိုက်ရတာဖြစ်တဲ့အတွက်ကြိုက်တယ်ပြီးတော့အဲ့လိုမျိုးကိုသိန်းဖြစ်ချင်တဲ့အရာလေးတွေကိုအဲ့လိုပံ့ပိုးပေးတဲ့သူတွေကိုအဓိက AGE Creative ရဲ့မာလာမြိုင်ရဲ့ပေါ့ကျေးဇူးအများကြီးတင်တယ်ပြီးတော့လုံးချင်တာလေးလောက်ရတဲ့အတွက်ကျေးဇူးတင်တယ်ပြီးတော့ကိုသိန်းတို့ဘက်ကနေဟိုအားပေးပြီးတော့အဲမတိလို့ဝေဖန်တဲ့လူတွေကိုဟိုရှင်းပြပေးရဲဝိုင်းပြီးရှင်းပြပေးရဲသူတွေတယောက်ချင်းတွေလည်းကျေးဇူးတင်တယ်ပြီးတော့အားမလို့အားမြဖြစ်ပြီးတော့လိုအပ်ချက်လေးတွေကိုဝေဖန်ထောက်ပြပေးရဲတယောက်ချင်းတွေလည်းကျေးဇူးအများကြီးတင်တယ်။နောက်လည်းဒီလိုဒီတဲ့ထူးထူးဆန်းဆန်းလေးနဲ့ကောင်းတဲ့အရာလေးလှုပ်ချင်ပါသေးတယ်ပြီးတော့အများတိုင်းကျွန်တော်ကမျိုးစာကြောင်ညာဆိုလို့ရှိရင်ဖလန်တော်ကွက်ကြီးတွေဝေပစိုးတူတူနဲ့ခမောင်ကြီးဆောင်ပြီးတေးသေးဖို့လုံနေတာတက်ဆိုင်ကြောင်ညာဆိုတာအဓိကကြီးရှုတဲ့သူစိတ်ဝင်စားအောင်ရရတာလေဒါမှ product တစ်ခုကထင်ထားတဲ့ reach out မှာဟုတ်အဲ့တော့ကျွန်တော်တို့တွေကပုံမှန်တမယ်ရွေးကြမြင်နေတွေ့နေတဲ့ဟာတွေကိုအများတန်းကြီးပဲအစွဲကြီးနဲ့မထားပဲနဲ့ထူးထူးဆန်းဆန်းလေးဖန်တီးပွင့်ပေးပါလို့တောင်းဆိုချင်ပါတယ်။ဟုတ်တခြားသူတွေအားလုံးရဝတ်ဆောင်ဖစ်တင်ဖြစ်ပြီးတော့ကိုသိန်းကြမှာဘွားတွေချောင်းနေရတော့ကွာနေရတော့ဖြစ်နေရဆိုဟုတ်တယ်အဲ့ဒီဟာလည်းလေဖြစ်ချင်တော့လာတိုင်းတော့ကတော့ဒီရကလေးရဲ့အသေးချာကိုအဲ့လိုသေးချာချာကိုကွက်တီခနာကိုအကုန်တပုံစံနဲ့အဲ့လိုလက်ကောက်ဝိကဆာခြေသလုံးတွေကိုအကုန်အကုန်လေပင်ပေါက်ကဆာအကုန်တိုင်းသွားတာပဲဒါပေမဲ့ချုပ်တဲ့အခါမှာလည်းနားလည်မှုလွဲသွားတယ်တဲ့ပုံမှန်အဲ့လေအယုတ်ကြီးမှသွားပြီးတော့တိုင်းပြီးချုပ်လိုက်တော့ကိုတင်းကပုံမှန်လေးလူကောင်သေးရတယ်ပါပြီးတော့အဲ့ကြောင်ညာရိုင်းမဲ့ကာလာမှာအခုလည်းပြန်မဝသေးပါဘူးကိုတင်းဆယ်ပေါင်လောက်ကြာသွားတာနေမကောင်းနေဖြစ်တာနဲ့ခီးပန်းတာနဲ့ပေါ့နော်အဲ့အချိန်မှာပို့ပြီးတော့လူကောင်ပို့သေးသွားတာပေါ့နော်ကိုတင်းနဲ့သေးရဆိုတီဆိုးတယောက်ပဲရှိရတော့တွဲပြီးတဲ့လူတွေလည်းကြည်အောင်လေထူးအောင်လို့ကိုစင်မျိုးတို့က6ပေ6ပေကျော်ကြီးလေတိုင်ရွန်ဆိုလည်းအကြီးကြီးပဲဒီဗလာကြီးကမင်းဟင်းဆိုလည်းသူကနေသူကခန္ဓာကိုယ်ကပြည့်ပြည့်ပြို့ဆိုတော့ကိုထက်သေးရတီဆိုးပဲရှိရဒီအချိန်မှာကိုကကိုရလိုက်တဲ့ဝိဇုံကလည်းအဲ့လိုနည်းနည်းလေးလွဲချုံမှုလေးဖြစ်သွားတဲ့အခါကျတော့အဓိကကွာကြတာပါ။ကျန်တဲ့ဟာတွေကပြဿနာကြီးဘူး။သူကအယုတ်ကြီးမှတိုင်းချုပ်လိုက်တော့ခန္ဓာကိုယ်ကိုတန်းကမမှန်တော့ဘူးလေ။ကွာတွေကြာသွားတော့အဲ့ကွာကြီးကဝိစားကြီးကတစ်ဆက်သေးကြီးဖြစ်နေတော့အပေါ်ဆွဲတိမ်ဝေးလို့မရဘူး။အဲ့လိုတိုင်ပတ်တာပေါ့။အဲ့ဒါလေးတစ်ခုပါပဲ။ကိုအားမရတာတော့ကျန်တာအကုန်အားရတယ်။သူတို့ရိုက်ထားပေးတာတွေရော CG လုပ်ထားတာတွေရောနောက်မျိုးစုံကတော့အကုန်ပုံကြိုက်တယ်။ဒါကတော့ဝေဖန်တာတွေကဒါမမပရိသတ်တွေအနေနဲ့ကြောက်တာကျွန်တော်တို့ကြော်ညာဒီကြော်ညာကိုကျွန်တော်ဘယ်လောက်ထိအားစိုက်ထားလဲဘယ်လောက်ထိအကုံညာလှုပ်ထားလဲဘယ်လောက်ထိကျွန်တော်တို့စိတ်ပင်ပန်းလူပင်ပန်းနဲ့အကုံလှုပ်ထားလဲဆိုတဲ့ဟာကဗီဒီယိုကြည့်မှသိမှာဗီဒီယိုမကြည့်ဘဲနဲ့ဓာတ်ပုံတစ်ပုံကောက်တင်လိုက်တဲ့အချိန်မှာဒီဓာတ်ပုံမြင်ပြီးတော့အာဆော့ဘောတွေဆိုပြီးတော့ share ဆဲတွေကအများကြီးသူတို့တွေကအပြစ်ပြောလို့တော့မရပါဘူးဆိုတော့သူတို့တွေကျွန်တော်တို့ရိုက်ထားတဲ့ဗီဒီယိုမကြည့်ရဘူးဟုတ်ဘူးအေးတကယ်လို့အခုဗီဒီယိုကြည့်ပြီးသွားတဲ့အချိန်မှာထပ်ဆဲနေတဲ့သူတွေကလည်းကြည့်ပြီးတော့ပဲသူကဆဲနေရဒီဗီဒီယိုကိုကျွန်တော်ဘယ်လောက်အားစိုက်ထားလဲဘယ်လိုလုပ်ထားလဲသူတို့တခြားမသိဘူးအဲ့အတွက်သူတို့ဆဲတာဖြစ်တဲ့အတွက်သူတို့လည်းအပြစ်တင်လို့မရဘူးဆိုတော့ကျွန်တော်တို့အဲ့ရက်ကွေးလုံးနေချိန်မှာကျွန်တော်ဘယ်လောက်ပင်ပန်းခဲ့လဲဟိုကုန်ကြေးစိတ်တွေဘယ်လောက်များခဲ့လဲဘယ်လောက်ဒီအခက်အခဲကြီးရှိခဲ့လဲဆိုတာ shooting on scene မှာရှိရလူပဲသိရအောင်ဟိုကျန်တဲ့လူတွေကမသိနိုင်အောင်လေဒါတော့ဟိုသူတို့ဘယ်သူမှအပြစ်ပြောလို့မရအောင်လူဆိုတော့ဗျာဟို Facebook ဆိုတဲ့အရာကကိုသူတို့ပြောရသူပြောရင်ကိုအကောင့်နဲ့ကိုဆဲတာကိုအကောင့်နဲ့ကိုတင်ညာတင်ပြီးပြောတာလေကိုအကောင့်မှာကို share ပြီးပြောတာဆိုတော့ဒါလူအခွင့်ရေးပဲလူလွတ်လပ်ခွင့်ပဲအဲ့တော့ဒီဟာကိုကျွန်တော်တို့ကဝင်ရောက်ဆက်ပတ်ပိုင်မရှိဘူးလူတိုင်းမှာဗျာဟိုလောကကြီးမှာဖြုံမဲဆိုတာရှိတယ်အကောင်းဆုံးဆိုတာရှိနေပါလေနော်ကိုယ့်ရဲ့ဖန်တီးမှုကိုလူတိုင်းကြိုက်နေရမယ်လို့အတားထားလို့မရအောင်ကျွန်တော်တို့ဖန်တီးတဲ့အလုပ်ကိုကြိုက်တဲ့လူရှိသလိုလိုအပ်ချက်ကိုဝေဖန်ပေးတဲ့လူလည်းရှိမှာပဲအဲ့တော့ဒါကိုကျွန်တော်တို့ကကောင်းတာဖြစ်ဆိုးတာဖြစ်လက်ခံရမယ်တော့လှုပ်ချင်တယ်အခွင့်ရေးရတော့လှုပ်မှာကျွန်တော်အဲ့ကြောင့်ဒီ AGE Creative ကိုလည်းကျွန်တော်ပြောတယ်series တွေပါရိုက်ချင်လဲပြောတော့မာလာမြောင်ကိုလည်းရိုက်ပေးပါလားယင်အဲ့လိုကျွန်တော် like ခွင့်ကြီးကြတာပေါ့နော်ကျွန်တော်ရိုက်ချင်တယ်ပြီးတော့ကျွန်တော်အဲ့လို super hero တွေနေမဟုတ်ကျွန်တော်အရန်ကျွန်တော်အိမ်မက်ရှိသေးတယ်ကျွန်တော်တို့ဒီ
မြန်မာရာဇဝင်တွေထဲမှာဆိုလို့ရှိရင်လည်းတကယ်ကျွန်တော်မြန်မာဆူပါဟီးရိုးတွေအများကြီးရှိတယ်လေအဲ့ဒီဟာတွေနဲ့ပတ်သက်ပြီးကျွန်တော်အဲ့လိုစီးရီးပဲဖြစ်ဖြစ်ရုပ်ချင်တွေပဲဖြစ်ဖြစ်ကျွန်တော်အဲ့လိုမျိုးရိုက်ချင်တဲ့အရာတွေရှိတယ်ပြီးတော့ဥပမာရိုးရီးယားတို့ထားပါတော့ကိုရီးယားတို့တရုတ်တို့ဘာလို့မှာဆိုရင်တော့သူတို့ရဲ့ခက်နဲ့ပတ်သက်တဲ့အရာတွေရိုက်တယ်နန်းတွင်းဟာတွေရိုက်တယ်အဲ့လိုသမိုင်းတွေကိုရိုက်တယ်ကျွန်တော်ဆိုလို့ရှိရင်လည်းငငယ်လေးတွေကကျွန်တော်ကလေငငယ်လေးတွေကကျွန်တော်အရင်ကြိုက်ခဲ့တဲ့ရုပ်ရှင်သေဆောင်တယောက်ရှိသေးတယ်အဲ့ဒါပြောဆိုဦးထွန်းလုံးချိန်သူ့ကိုကျွန်တော်ဘာကြောင့်ကြိုက်တာလဲသူကလေရာဇဝင်ကားရိုက်တယ်ဥပမာဗဘဲမောင်တင့်တယ်တို့ရေငန်ပိုင်းဦးရှင်ကြီးတို့ရဝီပြတ်တာမျိုးစုံမနော်အဲ့လိုဟာကြီးလေကျွန်တော်အရင်ကြိုက်တယ်အရင်ရိုက်ချင်တာကျွန်တော်အဲ့ကြောင့်အခုဆိုလို့ချင်းဥပမာကိုနေထွန်းနိုင်တို့ကိုကျော်စောဟင်းတို့နောက်တခြားအဲ့လိုမျိုးတွေရိုက်တာကျွန်တော်ကသူတို့ရိုက်တာကြိုက်တယ်အားပေးတယ်ဘာလို့သူတို့တွေဒီသူတို့မှရှိတဲ့ဘတ်ဂျက်နဲ့လိုဘတ်ဂျက်နဲ့မရရအောင်အကောင်းဆုံးပြအောင်သူတို့လုပ်ထားတာဒါကိုကျွန်တော်ကအရန်ချီးကျူးတယ်ဘာလို့သူတို့လုပ်ချင်တဲ့အရာကိုရအောင်လုပ်တာလေဒါကိုအပဖြစ်တယ်ညာဖြစ်တယ်အဲ့လိုဆဲဆိုတဲ့လူကဒါကတော့ဗျာဗမာနိုင်ငံမှာမဟုတ်ပါဘူးနိုင်ငံတိုင်းမှာကအဲ့လိုလူရန်စားဆိုတာတရက်တက်ရှိရတာဒီလူနေစုတစ်ခုကိုကျွန်တော်ကဟိုဂယူးဆိုင်ပြီးတော့ဖျော်ဖြေနေမှာလားဒါမှမဟုတ်တကယ်အမှုပညာကိုချစ်လို့အားပေးနေတဲ့အများကိုကျွန်တော်ကကိုစားပြုတ်ပြီးတော့အမှုပညာလုပ်ဟို entertainer တယောက်အနေနဲ့လုံမာလားဆိုတော့ရွေးချယ်ရတာပေါ့နော်ဒီတကယ်လို့ရွေးချယ်ရမယ်ဆိုရင်တော့ကျွန်တော်ကအများဟုတ်ပဲရွေးချယ်မှာအဲ့တော့ကျွန်တော်ဖြစ်ချင်တဲ့အရာတွေကျွန်တော်လုပ်ချင်တဲ့အရာတွေတော့ကျွန်တော်လုပ်နိုင်တဲ့အချိန်မှာအခွင့်အရေးရလာခင်ကျွန်တော်ကလုပ်ချင်တယ်အဲတချင်းကတော့အခုသူများတွေအတွက်လည်းပြန်ရေးနေပါတယ်ဒါပေမဲ့လူတော့စစ်စစ်ပြီးတော့ရေးနေပေါ့နော်ပြန်ရေးနေရယ်အဲတချင်းတွေလည်းပြန်ဆိုနေရယ်နော်အမှုပညာလှူရှားမှုအနေနဲ့ကတော့ဟို TVC လေးရှင်းလဲ TVC လေးရိုက်လိုက်တာပေါ့ဂျာထဲမှာ program လေး program တော့ရိုက်တာများတာပေါ့နော် program လေးရိုက်နေရယ်နောက်ပြီးတော့ service တွေရှိမယ်။နောက်တခြားယုံကြီးကားလေးရိုက်ထားပြီးသားထွက်မဲ့ဟာလေးလည်းရှိရဲ။ရိုက်ဖို့အတွက်ရက်တွေညှိနေတဲ့ဟာလေးလည်းရှိပါတယ်။အဲ့တော့လူပညာလှူချောင်းမှုတွေကိုအရင်ထဲကကြီးစုဆောင်ပြီးအားပေးနေတဲ့တယောက်ချင်းမျိုးကျေးဇူးများကြီးတင်ပါတယ်။သူတို့အားပေးတာနဲ့တန်အောင်လဲကိုယ့်ကို view design နဲ့ပြင်ဆင်နေပါတယ်လို့ပြောချင်ပါတယ်ခင်ဗျာ။အားလုံးကျေးဇူးများကြီးတင်ပါတယ်။